မင်္ဂလာပါဗျ။ဗဒင်းမပြောတဲ့ဗဒင်းစကားအစီအစဉ်ကိုကြည့်နေရတာဖြစ်ပါတယ်မင်္ဂလာခင်ဗျကျွန်တော်နာမည်ဦးကပါကျွန်တော်ကဓမ္မဘက်တော်သားအင်ဂျင်မြေဆိုတဲ့ကလောင်မြေနဲ့စောင်းမားတွေတေော်စာတွေရေးပါတယ်ဗျဥဒရာစကားခင်ဗျအမိမြေသစ္စာဂျာနယ်နဲ့ပန်းလဲဆောင်ဂျာနယ်ရဲ့အက်ဒီတာချုပ်ပါမြန်မာလေးဘွိုက်အက်ဒီတာချုပ်ဦးဝင်းမော်ပါဗျဒီတစ်ပတ်ဘာကောင်းစဉ်တွေရွေးထားကြလဲဗျအဲကျွန်တော်ကဒီတစ်ပတ်မှာဒီသတင်းသမားပြောတဲ့သတင်းစကားဆိုတော့အစီအစဉ်လေးရတယ်ဒါဆိုတော့သတင်းသမားတာဝန်ဆိုတာလေးနည်းနည်းဆွေးနွေးဖို့တော့ယူလာတယ်ဗျသတင်းသမားတာဝန်ပေါ့နော်ဒါလေးနဲ့ပတ်သက်ပြီးနည်းနည်းဟိုလည်းပေါ့ရတဲ့အခြေအနေမှာဆွေးနွေးဖို့ရှိပါတယ်ဟုတ်မိုက်တယ်ကုသူရဆိုဟုတ်ဟုတ်ကဲ့ကျွန်တော်ကတော့ဒီမြန်မာပြည်မှာကြားဥတော်မဲ့ကျွန်တော်တို့နိုင်ငံရဲ့အမျိုးသားအောင်ပွဲနေ့ပေါ့အဲဒီကြောင်းလေးကိုဆွေးနွေးကြပါတယ်ဟုတ်ပြီဟုတ်သားပဲအမျိုးသားအောင်ပွဲတော့ဒါလည်းနေပြီဟုတ်ကဲ့ဟုတ်တယ်ကျွန်တော်ကတော့ဟိုအနုပညာရှင်ပြောတဲ့သတင်းစကားဆိုပြီးတော့ဒုဒုဆန်းဆန်းလေးပြောလို့ရွေးချယ်မင်းသားတယောက်ပြောတဲ့အဲဟိုလေပေါ့ message တွေပေါ့ဟုတ်ကဲ့ဒါကိုဒီကမြန်မာပြည်သူတွေအတွက် share လေးလုပ်ပေးလို့ပြောတာတော့ share ခံရအော်ဘောလီဝုဒ်အဲဘောလီဝုဒ်ပြောမယ်ပြောမယ်လုပ်ပါအောင်စလိုက်ပါအော်ဟုတ်ဟိုဒီမော်ဒီသတင်းသမားတာဝန်အကြောင်းပြောကျွန်တော်ကစိတ်ကူးတာကတခြားမှာမဟုတ်ဘူးလက်ရှိကျွန်တော်တို့နိုင်ငံမှာကတော့ကျွန်တော်နိုင်ငံမှာမဟုတ်ပါဘူးကမ္ဘာမှာကကျွန်တော်ဒီသတင်းလောကပေါ့နော်သတင်းတွေကကျွန်တော်တို့ဒီကမ္ဘာကြီးကိုအရန်စိုးမိုးသွားစိုးမိုးထားတဲ့အနေအထားမှာရှိလာတယ်ဟိုဒီဟိုအင်တာနက်ခေတ်လေဖြစ်နေတဲ့ခါကြတော့ပေါ့နော်နိုင်ငံတစ်ခုရဲ့တည်င်းတွေကဒီရေးပါတဲ့ခံစားတာမှရောက်လာတယ်လို့ကျွန်တော်တို့နိုင်ငံမှာဆိုလို့ရှိရင်ဒီကာလမှာဆိုလို့ရှိရင်ပို့ပြီးတော့အရန်ဒီတည်င်းတစ်ခုရဲ့အရေးပါမှုပေါ့နော်ဒီတည်င်းတွေရဲ့အရေးပါအရာရောက်မှုကအရန်ကိုသိသတာကြီးကျွန်တော်တို့ရက်ခတ်မှုတွေရှိလာတာပေါ့နော်ဒါကြောင့်လည်းကျွန်တော်ကတည်င်းသမားတယောက်ရဲ့တာဝန်ပေါ့တည်င်းသမားတာဝန်ပေါ့နော်ဒီကိုပြောစိတ်ကူးတာပါဟိုအဲ့ဒါလေးမပြောခင်မှာကျွန်တော်ဟိုဝယ်ဖာဆုံးဆွေးနွေးချင်တာတွေကကျွန်တော်မိတ်ဆွေတွေကပြောတယ်ဗျကျွန်တော်ကိုမေးဟိုတင်းပေါ့သူကပြောပြတာဟိုကျွန်တော်တို့နိုင်ငံမှာဆိုလို့ရှိရင်လည်းဒီသတင်းတွေနဲ့ပတ်သက်လို့ဟိုကောလာဟလတွေနောက်သတင်းမားတွေပေါ့သတင်းမားတွေနောက်ပြီးကျွန်တော်တို့ဘယ်လိုခေါ်မလဲဟိုလိန်လယ်မှုတွေတခြားဝါဒဖြန့်မှုတွေတွေးထုတ်လှုပ်ဆောင်မှုတွေပေါ့တွေးထုတ်လှုပ်ဆောင်မှုတွေနောက်အကြမ်းဖက်မှုတွေပေါ့ဒီကိစ္စတွေကများသောအားဖြင့်ကျွန်တော်တို့ဒီဟို Facebook ဆိုတဲ့လူမှုကွန်ရက်ကနေပြီးလာနေတာပေါ့နော်လာနေတာတဲ့လာနေတာဖြစ်တဲ့အတွက်သူတို့ကဒီနိုင်ငံတော်အစ်အနေနဲ့နိုင်ငံတော်အနေနဲ့ဒီ Facebook ကိုဟိုဖြတ်ပစ်တဲ့နေပေါ့နော်ဖြတ်ပစ်တဲ့နေဖြတ်ပစ်လို့ရှိရင်သူကဒီအကြမ်းဖက်မှုတွေရောဒီဘယ်လိုပြောမလဲတရင်အမဝါရဖန်ရှိမှုတွေရောအကြမ်းဖက်မှုတွေရောယောနေသွားမယ်လို့ကျွန်တော်မိတ်ဆွေတွေကပြောတယ်သူကတော့အဲ့လိုပြောတာပေါ့နော်ဟုတ်တယ်မှန်တော့မှန်တယ်မှန်တယ်ကျွန်တော်တို့လည်းတွေ့နေရတယ်အခုဒီရက်ပိုင်းမှာဆိုရင်တော်တော်လေးဆိုးတယ်ဒီဝါရဖန်ရှိတဲ့တရင်တွေခုနောက်ပြောတယ်မဟုတ်မမှန်နေပေါ့နော်မဟုတ်မမှန်နေဆိုရင်လည်းမှာကျွန်တော်တို့ဒါဟုတ်ရင်ဆွေးနွေးပွဲတွေမှာလည်းကျွန်တော်တို့ပြောဥပါတယ်ဟိုဒီခေကာလာအင်ဂျင်နီယာကမီဒီယာကနေခုနပြောတဲ့ဒီတည်င်းနေနေပေါ့နော်တိုက်နေတဲ့တိုက်ပွဲတွေလည်းတော်တော်လေးကိုပြင်းထန်လာတယ်တို့ကျွန်တော်ဟိုဟိုနောက်ပိုင်းကြံခဲ့တဲ့ကာလာတွေကတက်ကိုပို့ပြီးဆိုးလာတာကျွန်တော်တွေ့ရတယ်ဗျ online ပေါ်မှာပေါ့နော်အထူးသဖြင့်တော့ဒီ Facebook ပေါ်မှာတွေ့ရတာပေါ့ဒီတစ်ဖက်ဖွဲ့စည်းတွေကနေပြီးကျွန်တော်ဒီလက်ရှိဟိုနတ်ဆာကဥတီပြီးတော့တိုက်ခိုက်လာတဲ့အပိုင်းမှာဒီတည်င်းနေကနေပြီးတော့ဝါရဖြန့်ပြီးတော့မဟုတ်မမှန်နေနဲ့ထင်မြင်လွဲမအောင်မုန်းတီးလာအောင်ပေါ့နော်မုံဒီလောင်ဝါရဖြန့်နေတော့တော်တော်လေးစနစ်ကြတယ်။ဒါတွေကခုနကကျွန်တော်မိတ်ဆွေပြောပြသလိုပဲသူကဒီ Facebook ကနေပြီးလာတာများတယ်ပေါ့နော်။ဆိုတော့ကျွန်တော်တို့ကဟုတ်တယ်ဒီလောက်ဖြစ်နေတဲ့ Facebook ကြီးကိုဖြတ်ပြရင်ကောင်းမလားပေါ့နော်။ကျွန်တော်လည်းစိတ်ကူးကြည့်တာပေါ့နော်။ကျွန်တော်ပြီးခဲ့တဲ့လပိုင်းလောက်ကထင်တယ်ကျွန်တော်ဟိုအင်ဒိုနီးရှားဆိုလို့ရှိရင်လည်းဒီလိုပဲအင်ဒိုနီးရှားလိုထိုင်းလိုတောင်မှဒီ Facebook ကိုသူတို့ဖြတ်ဖို့ကြိုးစားကြတာပေါ့မသုံးဘူးပေါ့နော်။ပိတ်ပင်တဲ့သဘောမျိုးပေါ့သူတို့ကြိုးစားကြတယ်။ဒါပေမဲ့အင်ဒိုနီးရှားဆိုလို့ရှိရင်လည်းမအောင်မြင်ဘူး။ကျွန်တော်ဒီ Facebook ကိုตัวโอ้ลงไว้ชัดซ้ายตรงอ่อဖြက်စီဖြက်ပြဖို့မဖြစ်နိုင်တဲ့အနေသားလို့ကျွန်တော်မြင်တာပေါ့နော်သူတို့ကကြတော့ခုနကကျွန်တော်မိတ်ဆွေပြောသလိုကျွန်တော်တို့ဒါဟိုများသောအားဖြင့်မှာပဲကျွန်တော်တို့ဒီဘက်ကဟိုပြည်သက်တွေတော်တော်များများလဲ Facebook ကိုဖြက်တင်လဲဆိုရဲအမြင်ရှိရဲ့လူတွေလဲများတာပေါ့နော်အားလုံးကအဲ့တော့ကျွန်တော်စဉ်းစားမှာဒီအားလုံးထင်နေကြသလိုကျွန်တော်ဒီ Facebook ကိုဖြက်သိမ်းလိုက်ရုံနဲ့တကယ်ဒီပြည်ပခါတွေငြိမ်းချမ်းသွားမလားပြီးသွားမလားဆိုတာလေးပေါ့ကျွန်တော်ထင်တာကတော့ခုနပြောလို့မပြီးဘူးလို့ကျွန်တော်တော့မြင်တယ်။ဘာဖြစ်လို့ဆိုတော့ကျွန်တော်ဒီ Facebook ကတခြားကျွန်တော်တို့နိုင်ငံတော်အဆင့်ဆောင်ရွက်ဆရာကိစ္စတွေလည်းရှိနေတယ်။ဥပမာကျွန်တော်တို့တန်ယုံနေဆိုလို့ရှိရင်နိုင်ငံတော်တန်ယုံနေဆိုလို့ရှိရင်ကျွန်တော်တို့ဒီ Facebook platform ကနေသွားတာတွေရှိရလေ။ဒါဘယ်လိုပဲဖြစ်နေဖြစ်နေသူတို့ရဲ့ကုလူဆက်ဆံမှုဆက်သွယ်မှုကဒီ internet အခြေခံပြီးတော့မှဒီလူမှုကိန်းကနေကျွန်တော်သွားနေရတယ်လည်းရှိရဲ။နောက်တစ်ခုကတကယ်လို့အဲ့ဒါတွေကိုတခြားနည်းနဲ့ကျွန်တော်တို့ဆောင်ရွက်မယ်လေထားအောင်ဒီလူမှုကဒီဟိုသူတိမြင်တော့ Facebook ပေါ်တော့မရှိရင်ရောခုနကပြောတော့ WhatsApp ဝါရဖြန့်ရှိမှုတွေတက်ခိုက်မှုတွေပေါ့နော်တက်ခိုက်မှုတွေထိုးနှက်မှုတွေက
တခြားနေရာရောမလာနိုင်ဘူးလားပေါ့တခြား platform တွေတောင်းနေတယ်အဲ့တခြား platform တွေအများကြီးရှိသေးတယ်လေကျွန်တော်မြင်တာအဲ့မှာမှခုနကပြောတဲ့တည်နှမတာဝင်ကျွန်တော်တို့တိုင်းပြည်အခက်အခဲကြုံတွေ့အောင်ကျွန်တော်တို့ဟိုတော့အစိုးရအတည့်ရအခက်အခဲကြုံတွေ့အောင်တောင်းနေတာဒီခုနကပြောတဲ့ဒီဝါရဖြန့်ချိမှုတွေဟိုမမှန်တဲ့ထုတ်လွှင့်မှုတွေပေါ့နော်ဒါကနေလုံနေရဆိုရင်အဲ့ဒီမှာတကယ်ဒီကတောင်းဝင်ရှိရကျွန်တော်တို့တည်နှမတယ် Facebook ကိုဖြစ်မဲ့စာဒါကျွန်တော်အမြင်ပါနော်ကျွန်တော်တို့ဒီဘက်ကိုဟိုပေါ့နော်အစိုးရကိုပဲဖြစ်ဖြစ်လူတို့ကိုပဲဖြစ်ဖြစ်တိုက်ခိုက်လာတဲ့ကျွန်တော်တို့ဒီဝါရဖြန့်ချိမှုတည်နှတဲ့ပုံကိုကျွန်တော်တို့ဘယ်လိုတုံ့ပြန်မလဲဆိုတော့တည်နှမတယောက်ရဲ့ဘယ်လိုပြောမလဲအိုင်ဒီယာပေါ့မော်မှာမူတည်တယ်လို့ကျွန်တော်အမြင်တယ်အဲ့တော့ဂျူဂူဆိုလို့ရှိရင်ကျွန်တော်တို့နိုင်ငံမှာဒါနိုင်ငံပိုင်းတည်နှနေအပြင်ပုပ်လိကတည်နှနေလည်းအများကြီးရှိတယ်ပေါ့နော်ရှိတယ်ပဲကျွန်တော်အဲ့ချိန်မှာကျွန်တော်တို့ဒီတည်နှနေရနေပြီးကျွန်တော်ဆိုလိုတာကတော့ဒီတည်နှတူတည်နှမားတွေပေါ့အဓိကဒီရက်ပိုင်းမှာဆိုရင်ကျွန်တော်နိုင်ငံတော်အဆင့်ရနေပြီးတော့တောင်မှတည်နှတူတည်နှမားတွေဖြစ်ကြောင်းထုတ်ပြန်ပေးနေရတယ်နိုင်ငံတော်ဆိုရနေနေရလေလက်ရှိဆိုရင်ကျွန်တော်တို့ဒီသတင်းမှန်ထုတ်ပြန်ရေးအဖွဲ့ပေါ့နော်နောက်ဆက်ရဲ့သတင်းမှန်ထုတ်ပြန်အဖွဲ့ကနေပြီးတော့ဘယ်သတင်းကတော့အမှားဖြစ်ကြောင်းထုတ်ပြန်ပေးနေတယ်ဒါကကောင်းတယ်ဒါပေမဲ့အဲ့မှာမှကျွန်တော်မြင်လာတာကကျွန်တော်ပုပ်လိကမီဒီယာတွေဘက်ကရောဘယ်လိုဆောင်ရွက်ကြမလဲပေါ့ဆွဲပိုင်းပေါ့အဲ့တော့သတင်းသမားတယောက်ကခုနကကျွန်တော်ပြောသတင်းသမားတာဝန်ဆိုတာကိုယ်သတင်းဌာနကဘယ်လိုမူဝါဒပဲရှိရှိဘယ်လို policy နဲ့ပဲသွားတော့ပေါ့နော်အဓိကကတော့ကျွန်တော်တိုင်းပြည်နဲ့လူထုကိုတော့မျက်နှာမူတင်တာပေါ့နော်အဲ့တော့ခုလူထုကိုဟိုတရင်အစိတ်ခတ်လာတဲ့အချိန်မှာတရင်အမားတွေနဲ့တရင်စိတ်ခတ်လာတဲ့အချိန်မှာကျွန်တော်တို့ဒီဟိုပုပ်လိကမီဒီယာတွေကလည်းဒီတိုင်းကြည့်မနေပဲနဲ့တရင်သမားတယောက်ကပြည်သူလူထုကိုယ့်ရဲ့တရင်ဌာနကိုအားပေးတဲ့တရင်စားသုံးတဲ့ပြည်သူလူထုကိုကျွန်တော်တို့ကတရင်အမှန်ပြန်ပြီးဖြန့်ရှိတဲ့နေရာမှာလဲဟိုနိုင်ငံတော်ကိုကြည့်လဲသိပြီးအားကိုးမနေပဲနဲ့ပေါ့နော်အားကိုးမနေပဲနဲ့ကိုယ့်ရဲ့တရင်သမားတယောက်တာဝန်အရာတရင်သမားတယောက်တာဝန်အောင်ခြေပြောင်းအောင်လှုပ်ဆောင်ခြင်းဖြင့်ကျွန်တော်ဒီလူမှုကွန်ရက်ကနေလာနေတဲ့အဲတိုက်ခိုက်မှုတွေဝါရဖြန့်ရှိမှုတွေကိုလှုပ်တင်နေဆိုတာလေးပေါ့ဒါကျွန်တော်တို့ဒီပရမပိုင်းနေနဲ့ဆွေးနွေးကြပါဟိုနောက်ပိုင်းကျရင်တော့လိုအပ်တာလေးဖြစ်ဆိုပြီးတော့အချိန်ရရင်ဆွေးနွေးပါအောင်မယ်ဗျာဟုတ်ကောင်းပါတယ်ကောင်းပါတယ်တာဝန်ကြည့်ပါလေဗျဟုတ်ကဲ့ဒီလိုဆိုရရောမြူသားအောင်ဝင်းနေကျွန်တော်တို့နိုင်ငံမှာမကြမီကြောက်တော့မှဒါဇာမိုလာဗီဂျိုဆယ်ရဲ့အဲ့နေဆိုရင်ကျွန်တော်တို့အမျိုးသားနေပေါ့ဟိုတော့ကတော့အမျိုးသားနေလို့ခေါ်တယ်အခုနောက်ပိုင်းမှာတော့အမျိုးသားအောင်ဝင်းနေဆိုပြီးတော့လာနာမည်ပြောင်းပြီးတော့သတ်မှတ်လိုက်ပါတယ်ဒါကျွန်တော်တို့အားလုံးလည်းသိတဲ့အတိုင်းဒီကိုလိုနီအင်္ဂလိပ်နယ်ရှက်လက်အောက်မှာရောက်ခဲ့တဲ့အခါကျွန်တော်တို့နိုင်ငံနှစ်ပေါင်း100ကျော်ကျွန်ပြူခံရတယ်။ဒီချိန်မှာကျွန်တော်တို့ဒီပညာရေးရောလူမှုရောစီးပွားရောအဖက်ဖက်ကနှိမ့်ကြခဲ့တယ်။ဒီမှာတော့အမျိုးသားအောင်မွေးနေဖြစ်ပေါ်လာပုံလေးပေါ့။အမျိုးသားအောင်မွေးနေဘာကြောင့်ဖြစ်ပေါ်လာလဲ။ကျွန်တော်တို့နိုင်ငံကဒါ1920ပြည့်နှစ်ဒီဇင်ဘာလ5ရက်နေ့မှာရန်ကုန်တက္ကသိုလ်အဥပဒေကိုပြဋ္ဌာန်းလိုက်တဲ့အခါမှာဒီတက္ကသိုလ်ကျောင်းသားတွေကမခံမရနိုင်ဖြစ်ပြီးတော့နယ်ရှက်အင်္ဂလိပ်ရဲ့မမျှတတဲ့ဥပဒေကိုဒါလက်မခံဘူး။လက်မခံတဲ့အတွက်တုံ့ပြန်တဲ့စာနာပြတယ်ပေါ့ဒါဒီအကြောင်းလေးကတော့ကျွန်တော်တို့ကကိုလိုနီခေတ်မှာသင်ကြားခဲ့တဲ့ကျွပညာရေးပေါ့ကျွပညာရေးရစခဲ့တာကျွန်တော်တို့မြန်မာနိုင်ငံကအင်္ဂလိပ်လက်အောက်ရောက်တဲ့အခါကျတော့တိတိကျွန်တော်တို့နိုင်ငံအစိုးရရဲ့ပညာရေးစနစ်မဟုတ်တဲ့အတွက်အင်္ဂလိပ်အစိုးရရဲ့အဲဒီတော့အင်္ဂလိပ်အစိုးရကအိန္ဒိယမှာအိန္ဒိယနေပြီးတော့ဘီရင်ခံချုပ်ကနေပြီးတော့မြန်မာပြည်ကိုတဆင့်ကျွန်တော်ရင်နာအောင်ကောင်းတာနော်အုတ်ချုပ်တာတော့အိန္ဒိယလက်အောက်ခွဲခံကနေပြီးတော့ကျွန်တော်တဆင့်ပြန်ပြီးအုတ်ချုပ်ခံတယ်။ဒါရဲ့အုတ်ချုပ်တာမဟုတ်ဘူးဘလို့ကျင်တာအောင်လဲ။ဆိုတော့အဲဒီတော့ကကလကတ္တတက္ကသိုလ်ကနေပြီးတော့ခွဲဆိုပြီးတော့ရန်ကုန်တက္ကသိုလ်နဲ့ယူတတန်ရန်ကုန်တက္ကသိုလ်မဟုတ်သေးဘူးရန်ကုန်ကောလိပ်နဲ့ယူတတန်ကောလိပ်ဆိုပြီးတော့ကောလိပ်နှစ်ခုအဲ့နှစ်ခုကိုခွဲပြီးတော့ဒါပညာသင်ပေးရတာပေါ့။အဲ့တော့ဒီကအကြောင်းသားတွေကဒီကပညာရေးစနစ်ကဒီမြန်မာပြည်ပညာရေးစနစ်မဟုတ်တော့ဘူး။ကလကတ္တကလာတဲ့တင်းညွန်းတဲ့အတိုင်းပဲနောက်ဆုံးစာမေးပွဲဖြေတဲ့ဖြေလို့တောင်မှဒီမှာဖြေပြီးတော့ကလကတ္တမစစ်တယ်။အဲ့ဒီကနေမှအမပေးတယ်ဆိုတော့ရုပ်ကိုရင်နာအောင်ကောင်းတာပါဗျာ။ဆိုတော့ IT ကတော့ဒါចောင်းသားတွေကမပောက်ွယ်သေးဘူး။ဘာမှစပြီးပောက်ွယ်လဲဆိုတော့ကျွန်တော်တို့ဒီကိုလိုနီအဥပဒေအဲ့မှာတတ်မှတ်လိုက်တာ။အဲ့မှာစပြီးတော့ဒါ1920ပြည့်နှစ်ဒီဇင်ဘာလ1ရက်နေ့မှာဗြိတိသျှအစိုးရရဲ့ဒီအိန္ဒိယကလကတ္တရဲ့လက်အောက်ခံရန်ကုန်ကောလိပ်နဲ့ယူတတန်ကောလိပ်ကိုဒီဥပဒေအတိုင်းပဲသွားရမှာဆိုပြီးထုတ်ပြန်လိုက်တာ။အဲ့ဒါမှလည်းဒါចောင်းသားတွေအပောက်ခွဲကုန်တာဒီဥပဒေအရចောင်းသားတယောက်ကတဲ့ပညာသင်စရိတ်တစ်နှစ်ကိုငွေကျပ်600ခန့်ပေးဆောင်ရမယ်တဲ့အဲ့တော့တွက်ကြည့်လိုက်တော့ပြန်မြလာစဉ်ငွေ50ကုန်ခန်းမယ်တဲ့ဒီခေတ်စကားနဲ့ပြောရရင်တော့ရည်စရာရှိကောင်းဖြစ်လိမ့်မယ်အဲ့ဒီခေတ်အဲ့ဒီခါကအလုံသမားတူရဲ့ပြန်မြဝင်ငွေလာစာ20ကျပ်ပဲရတယ်ဆိုတော့ចောင်းသားတယောက်50ကျပ်ထားနိုင်တယ်မိပါသည်တလောက်50လောက်တလောက်50က20လောက်ပဲရတဲ့ခေကလာမှာ50ထားမယ်ဆိုရင်ဘလို့နီးနေမှမဖြစ်နိုင်တော့ဘူးဆိုလိုချင်တာကမြန်မာပြည်ပညာမတတ်အောင်ရိုက်ချိုးပလိုက်တာမြန်မာလူမျိုးတွေပညာတတ်တွေမဖြစ်အောင်အင်္ဂလိပ်ကဥပဒေနဲ့ရိုက်ချိုးပလိုက်တာဆိုတော့ဒီဥပဒေကြီးကိုဘလို့မှဒါ
လက်ခံလို့မရဘူးမကျင်းနိုင်ဘူးဒီဇင်ဘာလ5ရက်နေ့တဆောင်မုံလာပြေကျော်10ရက်နေ့မှာကောလိပ်ကျောင်းသားတွေကစပြီးတပိတ်မှောက်ကြတယ်ဒါကိုလက်မခံဘူးကျွန်တော်တို့ဒီဥပဒေကိုလောကလက်ခံလို့မရဒီဥပဒေကိုလက်ခံလိုက်ရင်ကျွန်တော်တို့မချီးစင်းတဲ့တောင်းလန်သမားတွေဘလုံးနည်းမှပညာတတ်မဖြစ်နိုင်ဘူးအင်္ဂလိပ်ကိုလိုနေတယ်ဟလာဒီချမ်းသာကျေဝါတဲ့ဟလာလူရန်သားတစုသားလည်းပညာတတ်ဖြစ်မယ်အင်္ဂလိပ်ကလည်းဒါကိုသိလို့လောက်တာဒါပဲဒီမှာဒီဥတီတာဥတီတာပညာတတ်မဖြစ်အောင်လို့စိတ်ကိုနှိမ့်ချပလိုက်တာဆိုတော့ဒီအမျိုးသားအောင်ပွဲနေ့ဆိုတာကျွန်တော်တို့နိုင်ငံမှာဒါလွတ်လပ်ရေးရဖို့အတွက်ရှေ့ပြေးမိရှုတဆောင်ဆိုရင်လည်းမမဘူးအဲ့ကတည်းကအင်္ဂလိပ်ကိုတော်လာမို့ရှင်းလန်းစာရှင်းလန်းစာဘသူမှစိတ်တော်မကူရဲဘူးလှုပ်ရှားဖို့တော့ဒါစိတ်တော်မကူရဲဘူးဘသူတွေကစားလို့တက္ကသိုလ်ကျောင်းသားတွေကစားပြီးတော့လှုပ်ရှားခဲ့တယ်ပေါ့နော်ဒါကြောင့်ဒီအမျိုးသားအောင်ပွဲနေ့လို့သတ်မှတ်မယ်ဆိုရင်ဘယ်နေ့တွေကိုသတ်မှတ်ကြမလဲလို့တိုင်ပင်လိုက်တဲ့အခါဒီနေ့ရှေ့အစိုးရကိုစတင်ပြီးတော့လှုပ်ရှားမှုစတင်ခဲ့တဲ့အစိုးဆုံးစတင်ခဲ့တဲ့ရန်ကုန်တက္ကသိုလ်ကျောင်းသားတွေရဲ့အင်္ဂလိပ်စောရဲ့အဥပဒေကိုမကျင်းတဲ့သဘောပေါက်ခဲ့တဲ့နေ့ကိုအမျိုးသားအောင်ပွဲနေ့ရွှေတက်မှတ်ဖို့တင်လိုက်လေအဲ့ဒါကိုအားလုံးကသဘောတူလိုက်တယ်အဲ့ဒီအချိန်မှာ1922ခုနှစ်နော်ဇွန်လ19ရက်နေ့စက်ကြီးဒီနေ့ရက်ကျင်းပတဲ့ဂျူဘလီဟောမှာကျင်းပတဲ့ GCB ရဲ့အထူးကွန်ဖရင့်မှာ1920ပြည့်နှစ်နေရှဲအင်္ဂလိပ်အစိုးရရဲ့ရန်ကုန်တက္ကသိုလ်အဥပဒေကိုကျောင်းသားတွေသဘိတ်မောက်တဲ့တဆောင်မုံလိုက်ပြကျော်10ရက်နေ့ကိုအမျိုးသားနေ့ဆိုပြီးတော့တက်မှတ်ခဲ့ကြပါတယ်ဒီနေ့မှာထူးခြားတာကတခြားရှားသောနေ့တွေကိုအင်္ဂလိပ်နေ့တွေရွှေတက်မှတ်ကြတယ်နောက်ဆုံးကျွန်တော်လွတ်လပ်ရေးနေ့တော်ပါဗျာဇန်နဝါရီလ4ရက်တိုင်ပြည်တော်စုနေ့ဆိုလို့ရှိရင်ဖေဖော်ဝါရီလ10ရက်နေ့အမျိုးသားနေ့ကိုကို့အမျိုးသားရဲ့ဇာတိပုံများခုံမာနာတွေပေါ်လွင်အောင်လို့မြန်မာရက်ကိုပဲတတ်မှတ်တယ်ထူးထူးခြားခြားဒါလေးကဒါတကယ်ကိုထူးထူးခြားခြားလက်ရှိတယ်ကျင်းနေလက်ကျင်းနေပြီတယ်ကျင်းနေလက်ကျင်းနေပြီတယ်အမှန်တော့အင်္ဂလိပ်လိုဒီဒီဇင်ဘာလကိုတတ်မှတ်လို့ရတယ်ဒါမဲ့လို့အမျိုးသားနေ့ရဲ့ဇယိုက်လက္ခဏာပို့ပြီးတော့ပြည်ပြင်းအောင်လို့ဇာမုံးလိုက်ပြီးကျော်10ရက်နေ့မြန်မာရက်ကိုပဲယူပြီးတော့အမျိုးသားနေ့ဆိုပြီးတော့ဒါတမလိုက်တယ်ပေါ့ဇာမုံးလာပြီးတော့ဆယ်နှစ်ရောက်တိုင်းရောက်တိုင်းရောက်တိုင်းမှာမြန်မာနိုင်ငံမှာအမျိုးသားနေ့ကိုဒါမမေ့ဖို့အတွက်ဒါနေ့စဉ်သက်ဆိုင်ရာအစိုးရတွေကျင်းပလာကြပါတယ်အမျိုးသားနေ့ဆိုတာကျွန်တော်တို့အမတန်မောက်ကိုအတိတ်ပဲပြည့်စုံနေတဲ့နေ့ရှိတယ်ကျွန်တော်တို့နိုင်ငံရဲ့လွတ်လပ်ရေးရဖို့အတွက်ကျောင်းသားတွေကလည်းစတင်ခဲ့တယ်ဟလာလွတ်လပ်ရေးရဲ့မိချူးတစောင်းနေ့တနေ့ဖြစ်ပါတယ်လို့ကျွန်တော်ဆွေးနွေးရင်ပါတယ်ကောင်းတယ်ဗျာဟုတ်ပါဘူးကျွန်တော်ပြောမှာဗာလဲသတင်းသမားပြောတဲ့သတင်းစကားစီစဉ်မှာလူပညာရှင်ပြောတဲ့သတင်းစကားလေးကိုပါကျင်တယ်ပေါ့နော်မက်ဆေ့ချ်ကြီးပေါ့ဟုတ်လူပညာရှင်တွေဆိုတော့ကျွန်တော်ပြောကျင်တာတော့မနေ့ကမှကြည့်လိုက်ရလို့ပါဟိုရှရခန်းရဲ့နောက်ဆုံးကားပေါ့သူကားနံပါတ်ဂျာဝွန်ဂျာဝွန်လို့ဂျာဝွန်အတန်ထွက်မဲ့တင်တယ်ဒါပါတော့ဟိုအဲ့ဒါမပြောရင်ပါလူပညာရှင်ဆိုတာဗမာနိုင်ငံမှာမဟုတ်လीမြန်မာနိုင်ငံမှာတခြားနိုင်ငံအသီးသီးမှာလည်းလူပညာရှင်ပြည်သူရဲ့အားချက်တာဟုတ်သူတို့မှာ follower တွေများတယ်ပရိသတ်တွေများတယ် sell တွေပေါ့ဗျာလူပညာရှင်တွေကလည်းဒီဘောလုံးသမားတွေလို့ဘာလို့လို့ပဲပေါ့သူကလည်းဒီနိုင်ငံတိုင်းမှာပြည်သူတွေချစ်တဲ့လူပညာရှင်ဆိုတော့သူတို့မှာဩဇာရှိတယ်အာနာမရှိပြီမဲ့သူတို့ရဲ့ဩဇာရေတော်တော်တက်ရောက်တယ်အဲ့တော့သူတို့ကလူပညာရှင်စာစာပေရုပ်ရှင်သဘင်ဂီတပေါ့နော်ဒါအားလုံးနဲ့တော့ဆိုင်တာပေါ့ရုပ်ရှင်မင်းသားမင်းသမီးမှာပြောတာမဟုတ်ဘဲလူပညာရှင်မဆိုသူတို့နောက်မှာပြည့်သက်ရှိတဲ့အတွက်သူတို့ရဲ့ဟိုပါပါပေးတဲ့ message ကတိတ်အရေးကြီးတယ်ဟိုပြည်သူအကျိုးပြုတဲ့ message ပေးရင်လည်းပြည်သူတွေကြိုးရှိတယ်ပေါ့ဗျာအော်စိတ်တွေကျွင်းတယ်စိတ်တွေစားနေတာပေါ့ဆိုတော့လူပညာရှင်ကိုကျွန်တော်တို့ခေတ္တမှဆိုလဲကျွန်တော်ကြည်ပြင်းလာတဲ့ခေတ္တကငငယ်တော့ဆိုဟိုကုကြော်ပေါ့ကျွန်တော်တို့ခေါ်တော့ဟိုကြော်ဟင်းကယ်မီကုကြော်ဟင်းဒါသဘောကြကြော်ဟင်းပို့ဆိုပြီးနာမည်ပဲရှိတယ်လေတခြားမင်းသားတွေလည်းတိတိရှိကြပါမကြော်ဟင်းကြိုက်လို့ကြော်ဟင်းဝတ်တာစားတာဥကြော်ဝတ်တာကိုလိုက်လိုက်ပွဲဥကြော်စပင်းတွေထားလိုက်တာဒါဟိုအနုပညာရှင်ကိုချစ်တဲ့ခါမှာလိုက်တူယူတယ်သူတို့ပြောတာတွေလည်းမှတ်တယ်ကြိုက်တယ်ဟောအဲ့လိုအဲ့လိုပဲသူဒီဘက်ကတော့ global ခေတ်ဖြစ်သွားတော့ဟောလိဝုဒ်ဘောလိဝုဒ်တွေမဟုတ်တော့လေကိုရီးယားအဲဘောရီပေါ့နော်အဲရုပ်ရှင်မင်းသားမင်းသမီးတွေရဲ့အမူကျင့်တွေဟောရဲတူကိုကြရတယ်ပေါ့ကိုချစ်တဲ့နုပညာရှင်တွေလောက်တာလိုက်လို့ကြရတယ်အဲ့တော့နုပညာရှင်ကတိတ်တာဝန်ကြီးတယ်နိုင်ငံရင်းနဲ့ဆွတ်နေသွားပြရင်လည်းဟိုနုပညာရှင်တွေကသူတို့လုံးစော်လိုက်နေကြောက်စရာကောင်းတယ်လေဟုတ်အဲ့တော့အစိတ်တောက်တွေပေးရင်လည်းဟိုပြည်သူလူကလမ်းမရောက်သွားနိုင်တယ်ပေါ့အဲ့လိုပဲဆိုလိုတာရုပ်ရှင်တွေက message ပေးတယ်ဆိုတော့ပြောချင်တာပါနုပညာရှင်ပြောတဲ့သတင်းစကားဆိုဆယ်လ်ကမ်ကားလေးပေါ့နော်အဲ့ဒါမလေးညာမှာကြီးလက်ပြစ်လာလိုက်လို့အဲ့ကဟိုရုံတင်တာလည်းမကြသေးဘူးလေကဘာမှာဖြတ်တာလေဆယ်လ်ကမ်ရဲ့နောက်ဆုံးကားပေါ့အရှရခန်းဆိုတာလေဒီဘောလိဝုဒ်မှာတကယ်စူပါစတာဟုတ်တော့သူကလည်းဒီရုပ်ရှင်မှာ message ပေးတော့ခန်းခန်းနန်းနန်းရိုက်ထားပြီးထုံးစံနဲ့ဘောလိဝုဒ်ထုံးစံနဲ့ပတ်စံနေကုန်ကြခံပြီးရိုက်တယ်ပေါ့ရိုက်တော့ action နဲ့ action ကားပေါ့လုံးဝစိုက်ရင်ရတော်ကြီးတယ်သူတို့ရဲ့ traditional အတိုင်းတချင်း၄၅ဘုတ်ပါတယ်တချင်းတစ်ဘုတ်၄၅မိနစ်နဲ့ပဲတွေ့စိုက်ရင်တော်တော်ရှိတယ်ပေါ့လေ2နာရီလောက်ရှိမှ2နာရီလောက်ကြောမှတင်တယ်အဲ့ကားကြီးကဒါပေမဲ့ပြင်းစရာမကောင်းသူတို့အဲ့မှာဟို message တွေကဘာပေးချင်လာဆိုတော့ပြောအဲ့ကားကြီးကကြိတ်လိုက်တော့ action ကားလို့ပဲကျွန်တော်ထင်ပြီးကြည့်တော့ကျတော့ခန်းနာမည်ကြီးမင်းသားလည်းဖြစ်တယ်အရှင်ဘောချမယ်နဲ့မိုက်တယ်ဘောကြည်လိုက်ရင်လည်းဘယ်မှာလဲနိုင်ငံရေးကာကြီးဖြစ်နေတယ်သူတင်ပြပေါ်ကနိုင်ငံရေးကိုတင်ပြမှုနဲ့တင်ပြပါရတယ်သူတို့နိုင်ငံလည်းဒီမိုကရေစီနိုင်ငံဟောရုပ်ကဝိုင်းနဲ့တက်လာတယ်တ
တက်လာတဲ့ကုလေတွေကပြည်နယ်ဝင်ကြုံတွေပါဖြစ်တဲ့ချိန်မှာအဂတိလိုက်စားတယ်အဲ့ဒီဟာတွေကိုဒီတော်တော်ကြီးစူးစူးဝါးဝါးအချိန်တွေဖြစ်တဲ့ခါမှာပြန်ပြီးတော့တော်လန်တဲ့အင်အားစုတစ်ခုပေါ်လာတယ်အဲ့ဒီအင်အားစုတစ်ခုကဘယ်လိုပုံစံနဲ့ကြိုက်တာဆိုတော့ခစ်တဘာကောင်းလဲရော်ဘင်ဟုတ်တို့လို့ဘဝိုင်းမှာဆိုရင်တော့ကျွန်တော်တခိုးကြီးငတ်တက်ပြားလို့ပေါ့သူတို့ကလူတွေပြရတာတွေကိုကြီးတွေကိုသူကစဉ်းစားတွေပြန်ထောက်ပံ့တယ်အော်ဥမာသူတို့စီမှာမာစရီကားတစ်စီးကိုတွင်းလာရင်အခွန်ဆောင်ရတာ800ခိုင်နှုန်းပေါ့ဘန်ဘန်ဘန်ပါလေ800ခိုင်နှုန်းပဲဘာခေါ်လဲအတိုးနှုန်းပေးရတယ်ဒေသမားတွေကဒီပတ်စံချီးရင်လဲဆိုင်ဖို့အတွက်တော့ထွန်ဆက်ဝယ်ဖို့အတွက်ပတ်စံချီးရင်1300ခိုင်နှုန်းပေးရတယ်အဲ့မြတ်မြတ်တတာယူသူတို့ကစရခအဲ့အာနေပြီးပေါ်ထုတ်ပြီးတော့ဒီပြည်နယ်စိုးကသူတို့ရဲ့တက်ဆိုင်တဲ့ပြည်နယ်ဝင်ကြီးချုပ်ကိုတောင်းဆိုတော့အဲ့တော့ဘလို့တောင်းဆိုတော့သူကဥပဒေအပြင်ဘက်ကဒါတော့ရုပ်ရှင်ပေါ့လေရုပ်ရှင်အနေနဲ့တော့ကြည့်ကောင်းအောင်ရိုက်ထားတာပေါ့ပြောချင်တာကတော့ပြီးတော့မှနောက်ဆုံးကမှဒီရှရခန်ကနေပြီးတော့ live လွှင့်ပြီးတော့သူကသူနိုင်ငံမှာလေရုပ်ရှင်တွေက live တင်ပြီးသူပြည်သူတွေဘာပြောလဲဆိုတော့ခင်ဗျားတို့ပြည်သူမှာတာဝန်ရှိတယ်ခုနပြောသလိုမီဒီယာတာဝန်ဆိုသလိုပြည်သူမှာတာဝန်ရှိတယ်ဘာလဲဆိုတော့ခင်ဗျားတို့ကနိုင်ငံရေးမိုင်း၅နှစ်တကြိမ်ခင်ဗျားတို့လာပြီးတော့မဲဆွယ်စည်းရုံးတဲ့ခါမှာသူတို့ပြောတာယူရခင်ဗျားတို့နားမထောင်ပါနဲ့တဘိုးကိုလိပ်ဖြစ်အောင်ပြောနေပြီဆိုရင်ခင်ဗျားတို့မေးပါခင်ဗျားကျောင်းအေကန္တာအတွက်ကျွန်တော်ပြည်နယ်အတွက်ကျွန်တော်မျိုးအတွက်ကျွန်တော်ရရရဘာလို့ပြီးမှလဲခင်ဗျာစီမံငေးရှိတာချပြပါပြည်သူတွေမှာမေးပါပြီးတော့မှမဲပေးပါအဲ့ message တွေကသူကပေးတာပဲဆရာတော်ခန်းကဒီရုပ်ရှင်ရရတစင်ပေါ့အဲ့ဒါကြောင့်ကျွန်တော်ခုနပြောတဲ့နုပညာရှင်ပြောတဲ့သတင်းစကားဆိုတာလဲကျွန်တော်တို့သတင်းသမားပြောတဲ့သတင်းစကားနေတစင်ဟိုကျွန်တော်တို့ရပြည်သက်တွေကို message ချပြီးတော့ share လုပ်တာဖြစ်ပါတယ်ဗျဟုတ်ကဲ့အဲ့တော့ဘာဆက်ရံနေရှိသေးလဲလုပ်ပါဦးဒါဆက်ရံကတော့ကျွန်တော်တို့ပြောတဲ့ဥစားအဓိကပြောချင်တာကတော့ဗျာအခုကျွန်တော်တို့ဟိုအစာပိုင်းမှာပြောလာခဲ့တယ်လို့ပဲကျွန်တော်တို့တိုင်းပြည်အတွက်ဟိုတိတ်အရေးကြီးနေတဲ့အချိန်လို့ပြောရမှာတိတ်အရေးကြီးနေတဲ့အချိန်ဆိုတာဒီတိတ်အရေးကြီးတဲ့အချိန်မှာခုနကကျွန်တော်တို့တည်ခဲ့တဲ့အတိုင်းပေါ့နော်ဒီသတင်းသမားတွေရဲ့ခန္ဓာပေါ့နော်သူတို့ဟိုသတင်းသမားဆိုတာကျွန်တော်မီဒီယာခန္ဓာလို့ပြောရင်တော့ပိုပြီးဆင်ပြေမယ်ထင်တယ်ပေါ့နော်မီဒီယာခန္ဓာလို့ပြောလိုက်တော့လေပါလာမှာကတော့သတင်းသမားတွေပဲပေါ့နော်အခုကျွန်တော်တို့အခုတို့သတင်းသမားတွေကနေပြီးတော့ကျွန်တော်တို့ပြည်သူလူထုအတွက်တိုင်းပြည်အတွက်ခုနကပြောတဲ့ကျွန်တော်ကတိုင်းပြည်ကတော့ဟိုနိုင်ငံတော်အဆင့်ငယ်ကတော့ဗာလဲဆိုတိုင်းပြည်ဖွံ့ဖြိုးတိုးတက်ရေးကိုလှုပ်နေတယ်လှုပ်နေတာတွေကိုလည်းကျွန်တော်တို့သတင်းသမားတွေကအများပြည်သူသိရှိအောင်ကျွန်တော်တို့တင်ပြနေရတယ်ပုံပြီးတော့လည်းကြည်ကြည်မြတ်မြတ်သိရှိအောင်တင်ပြဖို့တော့ကျွန်တော်ကျွန်တော်ဟိုခေါင်းစည်းတရားလို့ပေါ့သတင်းသမားတယောက်ရဲ့တာဝန်ခြေပြောင်းကျွန်တော်လှုပ်ချရဖို့လိုလိမ့်မယ်သူတစ်ဖက်ကတော့ကျွန်တော်ဒီတိုင်းပြည်ဖွံ့ဖြိုးတိုးတက်ရေးတွေကိုလှုပ်နေတာကိုမြင်ရပြီဆိုလို့ရှိရင်လည်းဒီတစ်ဖက်မှာကျွန်တော်တိုင်းပြည်ပစ္စည်းရာပစ္စည်းကြောင်းလှုပ်နေတဲ့ဒီဝါရဖန်ရှိမှုတွေတက်ခိုက်မှုတွေကိုလည်းပြည်သူလူထုအမှန်တိုင်းသိရှိအောင်ကျွန်တော်တို့တက်နိုင်တဲ့ဘက်ကသတင်းသမားတွေကလည်းသတင်းသမားတာဝန်ဘက်ကနေပြောကျွန်တော်တို့ကိုယ့်ရဲ့လုံနိုင်စွမ်းပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ဟိုနိုင်ငံတော်အကူအညီကြဖို့ပေါ့နော်နိုင်ငံတော်အကူအညီခြင်းကလည်းတိုင်းပြည်အကူအညီခြင်းပဲကျွန်တော်တို့ပြည်သူလူထုအကူအညီနေခြင်းပဲပေါ့နော်လက်ရှိကျွန်တော်တို့တိုင်းပြည်ဖွံ့ဖြိုးတိုးတက်ဖို့ပြည်သူလူထုလမ်းမှန်ပေါ်ရောက်လာဖို့အတွက်ကကျွန်တော်တို့သတင်းသမားတွေအပေါ်မှာအများကြီးတာဝန်ရှိနေတယ်တာဝန်လည်းကြီးတယ်ဆိုတဲ့ကြောင့်ကျွန်တော်ကဒီနေရာနေပြီးတော့ဒါသတင်းသမားတွေကိုတင်မဟုတ်ပါဘူးပြည်သူလူထုအနေနဲ့ကလည်းကျွန်တော်တို့ဒီသတင်းသမားတွေကျွန်တော်တို့ဒီဘက်မှာတရားဝင်ပေါ့နော်နိုင်ငံတော်ကနေပြီးတရားဝင်ခွင့်ပြုပြီးတော့လုပ်နေတဲ့ကျွန်တော်တို့သတင်းမီဒီယာတွေရှိတယ်ဒီသတင်းမီဒီယာတွေကပြောတာတွေကိုလည်း view the site နားထောင်ပြီးတော့ကျွန်တော်ဟိုသတင်းမားတွေကိုမယုံကြည်ကြဘူးပေါ့နော်ဒီလိုတစ်ပြက်တော့ကျွန်တော်ကဒီသတင်းမားတွေကိုမယုံကြည်ကြဘူးပြောချင်တာပါအဲ့အတွက်သတင်းသမားတွေမှာတာဝန်ရှိတယ်လို့သတင်းစားသုံးသူတွေဘက်ကလည်းပြည်သူတွေဘက်ကလည်းဟိုဒီဘက်ကကျွန်တော်တရားဝင်ထုတ်ပြန်ပေးနေတဲ့သတင်းတွေမျက်စိမပြတ်ဘူးပေါ့နော်ဒါလေးပြောချင်တာပါအဓိကတော့အဲဒီသတင်းသမားတွေဘက်မှာလည်းကျွန်တော်ဒီပုံမှာလိုက်ပါပြီးတော့မှဟိုအကူအညီဆောင်ရွက်ကြဖို့ပေါ့နော်ဒါလေးတိုက်တွန်းချင်တာပါအဓိကအဲ့ဒါပါပဲဟုတ်ကျွန်တော်လည်းဒီဘက်ရှိသွားပြီဆိုတော့ညီကုန်းချွေးလေးကြစုဟုတ်ကဲ့ပါကျွန်တော်တို့ရဲ့ဝေဖန်ဆွေးနွေးမှုတွေကိုနားဆင်ပြီးခဲ့ကြရတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျကျွန်တော်တို့ရဲ့ဆွေးနွေးမှုတွေမှာမတော်တဆကြမ်းတမ်းတဲ့ဇလုံးလေးပါသွားခြင်းဖြစ်စေပုံပွေထိခိုက်မှုတွေပါသွားခြင်းဖြစ်စေဘာသာတရားတွေကိုမလေးမစားပြောခဲ့တာမျိုးပါသွားခြင်းဖြစ်စေတောင်းပန်ပါတယ်ခင်ဗျကျွန်တော်တို့ရဲ့သတင်းသမားပြောတဲ့သတင်းစကားစီစဉ်ကိုပူပေါင်းတာဝန်ယူထုတ်လွှင့်ခဲ့တာတော့ MRTV နဲ့မြန်မာမီဒီယာကလပ်တို့ဖြစ်ပါတယ်ဗျမြန်မာမီဒီယာကလပ်ကိုဆက်သွယ်ခြင်းနဲ့ဆိုရင်ဖုန်းနံပါတ် 396-669-0133 ကိုဆက်သွယ်နိုင်ပါတယ်လို့ပြောရင်ကျွန်တော်တို့ဒီတစ်ပတ်စီစဉ်လေးညီကုန်းချုပ်ပြရစီဟုတ်ကဲ့အားလုံးကျေးဇူးတင်ပါတယ်ဗျကျေးဇူးတင်ပါတယ်